င်ကြည့်စားပါလူပညာဝါသနာပါတယ်ရွေးချယ်ကားကြီးကြည့်ပြီးအခု YouTube ခဲ့ရရှိတယ်ပေါ့ဒါမဲ့အခုပြည့်တက်ကပြီးတဲ့နေရာလေးရေနော်အခု director တွေ producer တွေလည်းဒီ character လေးကိုလက်ခံပြီးတော့ဒီနေရာလေးမှာပဲအခုရက်တိတ်ဝင်ရတဲ့အတွက်ကို1 ਲੈ 1တားတယ်ကြည့်လဲကြည့်တဲ့တကယ်ပေါ့ဟိုးကျင်းတူပါပဲမျိုးရေစက်စက်ကြည့်တဲ့ဘယ်လိုလဲတော့တော့တယ်ဘယ်လိုလဲပြနေရလဲဟာနည်းနည်းသိုးတဲ့ဒီမိမရှာကာရက်တာကိုရိုက်ဖို့မပြောနဲ့ရုပ်ရှင်ရိုက်တာမှာအခုအဖေကတော့မကြိုက်ဘူးသူကမိသားရဲလဲရဲမိသားရဲပေါ့ရဲတဲ့ဆိုမဖြစ်စေချင်ဘူးဒီလိုလုပ်တာကသူကဟိုဘယ်လိုပြောမလဲအားလည်းမပေးဘူးပေါ့ကိုလိုဖေအဲရုပ်ရှင်ရိုက်မြဲဘာညာဆိုအဖေမသိအောင်ခိုးလို့ရတယ်အဲအဲ့လိုခိုးလို့ရတဲ့ပုံမှာအခုတပြေတစားစားနဲ့ကားလေးတွေရိုက်လာတော့ပြိတ္တတွေချက်လာတယ်တိလာတယ်လက်ခံလာတဲ့ပုံမှာအခုအဖေကလည်းလက်ခံလာတယ်ရုပ်ရှင်နဲ့ဗီဒီယိုစကားတွေကမိမရှဆဲယုံမှာအမြဲတွေ့ရတဲ့တရုတ်ဆောင်ရဲလီမကတော့ပရိသတ်လက်ခံတဲ့နေရာနဲ့ဒါရိုက်တာရဲ့ဆဲယုံနေရာရွေးချယ်မှုကြောင့်မိမရှဆဲယုံမှာရက်တိခွင့်ရခဲ့လို့ဝမ်းသာနေပါတယ်ဟဲ့ကောင်မတပြဒီမှာညီရှိမဖုံးပေတွေပေါ်နေတယ်ဆိုရင်တခြားတငယ်ကိုဆက်နော်ညီတကောမဆက်နဲ့မကြိုက်ဘူးဒါပဲတကူတို့အမျိုးတွေကတော့ဘက်မှာနေတာများတယ်တော့ဘက်ကလူတွေကရုပ်ရှင်ရိုက်တာမဖြတ်ကိုဒီအားရောက်မင်းစကြန်လူကြမ်းတွေတိုးသွားမှာမင်းသမီးကိုဖတ်တဲ့အခဏနဲ့သူတို့ကြတော့နားမလည်ဘူးလေနားမလည်တဲ့အချိန်မှာအခုချိန်မှလည်းအခုအကိုရိုက်လာဆိုအဲ့တော့အကိုဟာသပညာနဲ့ပဲကြည်ပါဟာသမြင်ရနဲ့ကြည်ပါဆိုတော့အခုဆိုရင်အကိုမျိုးတွေကအကုန်လက်ခံလာတဲ့အပေါ်မှာအကိုအနေနဲ့ကိုကြိုးစားလို့နဲ့တလို့နေရာလေးတစ်ခုမှာရက်တိခွင့်ပြီးခဲ့တဲ့ရက်တိခွင့်ပြီးခဲ့တဲ့ကိုရဲ့ဒါရိုက်တာတွေဆရာတွေပြည်သက်တွေနောက်ပြီးတော့ကိုရဲ့အဖေကိုရဲ့အမေကိုရဲ့အမျိုးတွေအစီတွေသူတို့လည်းပါလာအခုဆိုသူတို့တအားနားလဲသွားပြီအဲ့သူတို့အားလုံးနဲ့ကျေးဇူးတင်ပါတယ်သူတို့ကြောင့်လည်းရဲလေးမှဆိုတာဆက်လက်ရက်တိလို့ရနေရပါတယ်